Hello မင်္ဂလာပါ HubSpot နဲ့ဆို so easy episodes 4ကနေကြိုဆိုပါတယ်ဒီနေ့တော့ sales rep တွေ sales manager တွေ business development သမားတွေဒီအယောင်းဝယ်လုပ်နေရတဲ့သူတွေအားလုံးအပြင်းဆုံးလည်းဖြစ်တယ်ပေါ့နော်ပြီးရင်အချိန်လည်းကြာတယ်လောက်ရတာဟိုတော်တော်လေးအချိန်ပေးရတဲ့ quotation ဖန်တီးတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ HubSpot ကိုအသုံးပြုပြီးဘလို့အချိန်တိုတိုလေးအတွင်းမှာ quotation တွေများနဲ့မြန်ဆန်ထုတ်မလဲဆိုတဲ့ဟာလေးကိုကျွန်တော် sharing လုပ်ပေးသွားခြင်းပါတယ်ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ quotation တွေဆိုရင် Google document နဲ့လုပ်ရင်လုပ်မလုပ်ရင်ကျွန်တော်တို့ဒါ Microsoft Office တို့နောက်ပြီး Excel တို့ဒါမှမဟုတ်အခြား software တွေသုံးကြရတယ်ပေါ့နော်ဟိုဒီလိုသုံးတာကြပါဖြစ်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒါတွေအရင်တော့သုံးပြီးတော့ quotation တွေထုတ်ခဲ့ဘူးလေကျွန်တော်တို့ pain point ပါလဲဆိုတော့အရန်ကြာတယ်အဲ့ software တွေသုံးရတာဆိုတော့အဲ့ software တွေသုံးရတာကြာတဲ့အတွက်ကျွန်တော် quotation တစ်ခုထုတ်မယ်ဆိုရင်ကျွန်တော်တို့ကချိန်ပေးရတယ်ပေါ့နော်ဆိုတော့အဲ့လို quotation တွေအများကြီးထုတ်မယ်ဆိုရင်ကျွန်တော်က quotation ထုတ်တဲ့အပိုင်းလေးမှာအချိန်ကုန်တဲ့အတွက်ဒီနေ့မှာတော့ကျွန်တော်တို့ HubSpot နဲ့ဘယ်လိုမျိုးလွယ်ကူကူ quotation ထုတ်မယ်ဆိုတာလေးကျွန်တော်ကြားပေးခြင်းပါတယ်ဆိုတော့ကျွန်တော်တို့ HubSpot ရဲ့ sales ထဲမှာကျွန်တော် quotation ရှိတယ် quotation ကိုသွားပြီးကျွန်တော်တို့ create code ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါဒီမှာ quotation နဲ့ရောက်လာပြီပေါ့နော်ဆိုတော့အဲ့မှာကျွန်တော်ဒီထဲမှာကျွန်တော်ရွေးလိုက်မယ်ရွေးလိုက်ရင်ကိုဖန်တီးထားတဲ့ deal တွေရှိမယ်ပေါ့နော်ကျွန်တော်ဒီထဲမှာကျွန်တော်ဖန်တီးထားတဲ့ deal တစ်ခုကိုကျွန်တော်ရွေးလိုက်တယ်ပြီးတော့ရင်ကျွန်တော် next နှိပ်လိုက်တယ် okay ဆိုတော့ဒါပြီးတော့ရင်ကျွန်တော်ဘာဖြစ်မလဲဆိုရင်နောက်တစ်ခုကတော့ကျွန်တော်တို့ပုံ format ရွေးရတာပေါ့နော် standard လားကျွန်တော်တို့ design ကတော့ကျွန်တော်တို့ဒီမှာသုံးခုရွေးလို့ရပါ modern သို့မဟုတ်ကျွန်တော် template လေးတွေကိုယ့်အကူကျွတ်လုပ်ထားပါတော့ကျွန်တော်ဒီမှာ basic ဟာလေးနဲ့ပဲကျွန်တော်သွားလိုက်မယ်ပြီးရင်ကျွန်တော်တို့ code name ဆိုတာဒီကနာမည်ပေါ့နော်ဆိုတော့ဒီမှာလည်း testing ဆိုတော့ကျွန်တော်ဒီတိုင်းပဲထားလိုက်မယ် expiration date ရွေးလို့ရတယ်ဒါကဘယ်လောက်ကြာမလဲပေါ့ဒီ quotation သက်တမ်းပေါ့နော်အဲ့ဒါဒီမှာပြောင်းလိုက်တာ ਨੇ ဒီဘက်မှာလည်းတစ်ခါ date တွေပြောင်းသွားတယ်ပြီးရင်ကျွန်တော် comment ပေးရရှိလား purchase terms ရှိလားပေါ့နော်တချို့ကုမ္ပဏီကြ purchase terms တွေပါရှိရဆိုဒီမှာ terms ကိုထည့်ပေးလို့ရတယ် link နဲ့ထည့်ပေးခြင်းလည်းရတယ်ပေါ့နော်တချို့ software ရောင်းတဲ့ကုမ္ပဏီဆိုတော့ link နဲ့ထည့်ပေးတာဖြစ်တယ်ပြီးကျွန်တော် next ကိုနှိပ်လိုက်မယ်ဆိုရင်ဒီဘက်မှာ buyer information မှာ contact ထည့်လို့ရတယ်ကျွန်တော်ဒီ code ကဘယ်သူအတွက်ကိုပို့မှာလဲပေါ့နော်ကျွန်တော်တို့ contact ဆိုရင်ဒီမှာ contact တွေကျွန်တော်တို့ဟိုအများကြီးရှိတယ်ပေါ့နော်ဆိုတော့အဲ contact အများကြီးလည်းကျွန်တော်တို့ပြန်ရွေးလို့ရတယ်သို့မဟုတ်ရင်ကျွန်တော်တို့ရှိပြီးသားလူကိုပို့မယ်ဆိုလဲဒါဒီဘက်ထဲကဟိုဒီမှာပေါ့နော်ဒီရှိပြီးသားလူဆိုဒီမှာရွေးပေးလိုက်လို့ရတယ်မရှိဘူးအသစ်ပို့မယ်ဆိုတော့ကျွန်တော်ဒီဘက်မှာပြန်ပြီးတော့သူ့ရဲ့ email first name ကျွန်တော် last name ထည့်လို့ရတယ်ကျွန်တော်ဒီမှာတော့ရှိပြီးသား name နဲ့တခုကျွန်တော်ထည့်ပေးလိုက်ပါပေါ့နော်ကျွန်တော် save လိုက်မယ် okay ဒါဆိုလက်ခံရရှိသူရဲ့နာမည်တွေပါကျွန်တော်တို့တခါလေဒီမှာတော့ sample ဆိုကျွန်တော်တို့မပါဘူးပေါ့နော်တကယ်ရှေ့ဆိုဒီမှာ name တွေပါနဲ့ထွက်သွားလိမ့်မယ်ပြီးကျွန်တော်တို့ company ဆိုလဲကျွန်တော်ရွေးလို့ရတယ်ကျွန်တော်ဒီမှာတော့ sample တစ်ခုရွေးလိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့က company လည်းရွေးပြီးရင် save ကိုနှိပ်လိုက်မယ်ဆိုရင်ဟောဒီမှာ company ရောကျွန်တော်တို့ဒီသူ့ရဲ့ contact ကိုလက်ခံဟိုဘက်ကလက်ခံရရှိမဲ့သူကိုကျွန်တော်တခါထည့်ပြီးသားဖြစ်သွားပြီပြီး next နှိပ်လိုက်မယ်ဒါတော့ကိုပို့တဲ့လူ information ဆိုတော့ပြင်ကြတော့မရှိဘူးပေါ့နော်ပြီးကျွန်တော် next ထပ်နှိပ်မယ်ထပ်နှိပ်ပြီးသွားရင်ဒီမှာတော့ကျွန်တော်ဒါ sample ထည့်ထားတဲ့ဟာမို့လို့ပေါ့နော်ဆိုတော့တကယ်ကိုကဒီမှာဆိုပုံမှန်ပဲကျွန်တော်ဘာဖြစ်လဲဆိုရင်ဟိုပုံမှန်ကျွန်တော်တို့ document တို့Excel တို့နဲ့လုပ်မယ်ဆိုတော့ line ကြီးကျွန်တော် copy ကူးထည့်ပေါ့နော်ဒီမှာကျတော့ HubSpot ကဘာအပ်တာလဲဆိုတော့ကျွန်တော်တို့ကကြိုပြီးတော့ကျွန်တော်တို့ဝန်ဆောင်မှုပေးမဲ့ product တွေနေနဲ့ပတ်သက်ပြီးတော့ဒါ product library ဆိုကျွန်တော်ပြင်ထားလို့ရတယ်ဥပမာ for example ကျွန်တော်တို့မှာဆိုရင် product library ကျွန်တော်ပြင်ထားပြီးသားကျွန်တော်ယူတဲ့ package ကိုကျွန်တော်ရွေးပြီးခါထည့်လိုက်မယ်ထည့်လိုက်ပြီးဆိုရင်ဒီမှာအခါလေး line item နဲ့ပါလာပြီကျွန်တော် billing frequency ကဘယ်လိုမျိုးလဲ monthly လား quarterly လား annually လားဒါကြိုက်တယ်ကျွန်တော်ရွေးလို့ရတယ်ပြီးတော့ရင်ကျွန်တော်ဒီဘက်မှာunit price ကပြောင်းအောင်ပါလားတကယ်လို့မဟုတ်ဘူးကိုကဒီ product library ထဲမှာထည့်ထားရလည်းမဟုတ်ဘူး product အသစ်ဆိုရင်ကျွန်တော်တို့က custom line အနေနဲ့ဖန်တီးလို့ရတယ်ဒီမှာဆိုရင်ဥပမာ for example ထားပါတော့CRM service ပေါ့နော်ကျွန်တော်ပြီးရင်အရေးအတွက်ကဘယ်နှခုလဲဆိုတော့ကျွန်တော်အရေးအတွက်ထည့်မယ်တခုပြီးကျွန်တော် description ကဟိုမှာ CRM service ပဲပေါ့နော်ပြီးကျွန်တော် image တွေပါထည့်ရင် UI နဲ့ထည့်လို့ရတယ်မှာ price ကျွန်တော်ထည့်လို့ရပြီ unit price ကဥပမာထားပါတော့ကျွန်တော် onboarding ကျွန်တော်$900ပေါ့နော် for example ပြီးကျွန်တော် terms ကကျွန်တော်ထည့်လို့ရတယ်ဒီမှာကျွန်တော်ထည့်တော့နော်ဒါပေမဲ့ save လိုက်မယ်ဆိုရင်ဒီမှာလည်း line item လေးထွက်လာပြီးရင်ကျွန်တော်တို့ဘာတွေရှိအောင်လဲ tax တွေဘာတွေများရှိအောင်လားပေါ့နော်ဆိုတော့ tax ရှိမယ်ဆိုလဲဒါ tax fee ကျွန်တော်ထည့်လို့ရတယ် tax fee ကဘယ်လိုဖြစ်မှာလဲ percent နဲ့ထည့်လို့ရတယ်ပေါ့နော်ဥပမာ percent ကျွန်တော်တို့ပုံမှန်ဆို5%ပေါ့နော်ဆိုရင် government tax ပေါ့နော်ဆိုတော့ဒီမှာဒါလည်းပါသွားပြီကျွန်တော် next ကိုကျွန်တော်ထည့်နေလိုက်မယ် okay ခဏလိုက်ပြီဆိုဒီမှာပါလဲဆိုတော့နောက်ဆုံးအဆင့်ပေါ့နော်ကျွန်တော် signature တွေပါလေကျွန်တော်တို့ထည့်အောင်မလားတချို့ကတော့ဒီမှာ signature တွေပါထိုးဖို့လိုတယ်ပေါ့နော်ဒါပေမဲ့ e-signature ထိုးဖို့လိုတယ်ဆိုဒီမှာအဲ့ဒါလေးထည့်လို့ရတယ်ကျွန်တော်ဒီမှာ signature မထည့်တော့ဘူး payment ဆိုရင်လည်းဒီမှာတော့ဒီ invoice က payment ပေးဒီ quotation က payment ပေးကြမလို့ပေါ့နော်ဒါပေမဲ့ဘယ်လို payment တွေပါထားမယ်ဆိုလဲကျွန်တော်တို့ဒါbank transfer လို့ပါလို့ဒီမှာထည့်မယ်ဆိုလဲ check out ဆိုတဲ့ button လေးထည့်ပေးလို့ရတယ်တချို့ Stripe account ရှိတဲ့
regional service ပေးနေလူတွေဆိုတော့ stripe ကောင်းတယ်လေငွေကိုတခါလေး collect လုပ်လို့ရတယ်ပေါ့ဆိုတော့ဒီရန်ကိုဒါ convenience ဖြစ်တယ်ဆိုတော့ဒါဆိုကျွန်တော်တို့ရဲ့ quotation လေးပြီးသွားပြီကျွန်တော်တို့မလုပ်လို့ရလဲကျွန်တော်နောက်တစ်ဆင့်ကိုကျွန်တော်ထပ်သွားဒီမှာပြန်စစ်လို့ရတယ်ပေါ့နော်ကိုပါမှန်လားမှားလား company information တွေမှန်လားပို့မဲ့သူတွေမှန်လားဒါတွေအကုန်လုံးစစ်ပြီးရတယ်ကျွန်တော် quotation ကို publish လုပ်လိုက်အောင်မယ်ဆိုတော့အရင်မြန်တယ်ကျွန်တော်တို့အခုဒီမှာဖန်တီးသွားတဲ့ step တွေဆိုဘာမှလည်းမကြောက်ဘူးတော်တော်များများကျွန်တော်တို့ဟို pre ကျွန်တော်တို့ရေးထားတဲ့ဟာလုပ်လို့ရတယ်သို့မဟုတ်ရင်လည်းကျွန်တော်တို့ဒီအသစ် item ထပ်ထည့်လို့ရတယ်ဒါပေမဲ့ဘာကောင်းလဲဆိုတော့ကျွန်တော်တို့ quotation ရဲ့ structure ကိုလိုက်ပြီးတော့ဗျာဟိုလိုက်ညှိကြမလို့ပြီးရင်ကျွန်တော်တို့တော်တော်များများဒီ automated လုပ်ပြီးသားဖြစ်တဲ့ကျွန်တော်တို့ကဒါလွယ်လွယ်ကူကူပဲ quotation ကျွန်တော်တို့ဒီမှာထွက်လာပြီပေါ့နော် quotation ထွက်လာရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီမှာ link လေးနဲ့ကျွန်တော်တို့ကပေးတယ်ဆိုတော့ဒီ link လေးကိုကျွန်တော်တို့က client စီပို့လိုက်တယ်ဒါမှမဟုတ် email ပို့တဲ့အခါ client စီကျွန်တော်တို့ထည့်ပေးလိုက်တယ်ဆိုရင်ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ quotation ထုတ်တဲ့ step ကပြီးဆုံးသွားပြီဆိုတော့ HubSpot နဲ့ဒါကျွန်တော်တို့ quotation ရေးမယ်ဆိုရင်ဒါကိုယ့်ရဲ့ဟို sales လောက်ရတဲ့အချိန်ထဲမှာပေါ့နော်မလိုအပ်တဲ့ဒီ quotation လုပ်ပြီးတော့ကြာနေတဲ့အချိန်တွေကိုဖယ်ထုတ်ပြီးတော့ပို့ပြီးတော့ de-close ရဲ့ဘက်မှာပို့ပြီးအဲကိုစနိုင်ပြီဖြစ်ပါတယ် HubSpot နဲ့ဆိုရင် so easy ပါနောက် episode ဒီမှာပြန်ပြီးတော့တွေ့ကြပါမယ်အားလုံးကျေးဇူးပါ